真的美。快抱起来！哇！哇！点么啦的？点么啦？哈哈，点的有点。哇，多来的，姐姐个。你们出来走、哦。哎，出来比，叫了打叫嘛。叫嘛对。干嘛啦？叫的没。叫的没，叫嘛林妈妈啦。叫嘛林。林妈妈，嘿，嘿，看路的兄弟。带头，妹妹表的哩。爸爸爸来哦。爸爸爸，我爸没得。吃定了。
shooting ah oh shooting မရှိပါဘူးရှင်ဒီနေ့ shooting မရှိပါဘူးရှင်ဒီနေ့ကြောင်းအပ်ပြီးအခုပြီးပါပြီအိမ်ပြန်ပါမယ်ဒါလက်ညမယ်နော်ဖယ်လက်ဖယ် okay ဟောလိုက်ရအောင်မောလိုက်တာအိမ်ပြန်မယ်နော်အိမ်ပြန်မယ်အင်ကေအိမ်နေရပဲဟင်းဒီတိုင်းရအိမ်ဟောမအေးဘူးလားအေးပါတယ်ဒါအိမ်โอเคบ๊ายบายแล้วบ๊ายบายแล้วบ๊ายบายมาดูที่มาแกมาเอาจี้พี่แล้วบ๊ายบายไซคิส